စောင်းနိုးနေမယ်မဘရာရဲ့ဆက်ချောင်းမိုင်းနဲ့မိုးမိုးပြောခဲ့ကြရနော်ခုတော့မဘရာလောက်ခံစားရတယ်ဆုံးရှုံးသွားတဲ့ခံစားချက်ဆိုတော့မိုးတည်ပြီမိုင်းမိုးမိုးလေမိုးမိုးမင်းလောက်ကိုဆုံးရှုံးရပြီဆိုတော့တည်ရမိုးမိုးလက်မခံချင်မဲ့ညင်းကျင်နေတာမိုင်းရတော့သင်္ခါရသဘောဝေဒနာသဘောတွေပြောပြပြီသမုဒယနွေတည်းရည်တည်းရစ်ပတ်နှောင်ဖွဲ့ခြင်းတဲ့လူသဘောမမှုနာညံ့ပြောတော့မှာမဟုတ်လားမမှုဘယင်းချက်တည်းဟူမာရဲ့ဂန်းကိုပန်းနေရမယ်ဂန်းကိုပန်းနေထောင်မှုငါဝင်ဂန်းကိုပန်းနေဝင်နေရပါကံကောပန်းနေရမယ်ကံကောပန်းနေဝင်းမနေရတဲ့ပါထောင်မှုငါ့ဘွဲ့မိုင်းကံကောပန်းယုံလားကံကောပန်းနေမွေးတယ်ကံကောပန်းနေရမယ်ကံကောပန်းနေဘာလို့မလိုပန်းလဲဝင်ပါ့ဘာမလိုရောက်နေတာလဲဝဲထောင်မှုငါ့ဘွဲ့ဟာဒါထောင်ငါ့ဘွဲ့မင်းရယ်ဘယ်လိုမင်းဟေးရောင်းလာလာလာရေးစားတော့ငေးလေးနော်အော်ဒီကန်းကိုတော်ရင်ပါငေးလေးကချိုးဆုံးလှဆုံးဟုတ်ပိုင်းကန်းပတ်သွားပါငေးလေးလည်းကန်းကောပန်းနေပန်းသူ့ကိုလည်းကန်းကောကန်းပန်းပြီးတော့ကိုပြည့်ရတူအမှတ်ရဆက်ပြီးစားကြမယ်လေနောက်ခုကိုနော်ငေးလေးရယ်ဝါပန်းတော့မပန်းရင်ပါဘူးအာမကြီးပန်းဆိုတာမိလေးကိုပန်းတာလေကြီးဟာအာဒီကိတင်ပါပါလေဟုတ်ပါလေဒါအမျိုးသမီးမျိုးသားခွဲကြရတယ်မရဘူးငယ်လေးကိုရှိရင်ပန်းပါမယ်ဒါပဲဟာလေဟိုကငယ်လေးပြောတော့မလို့ရှိဘူးရရယ်ဟောငယ်လေးရယ်အဲ့လိုတော့မတွေ့လိုက်ပါနဲ့နော်အာโอเคပြီအာဆိုကိုပန်းပြီကွာကဲပန်းပြီဟာခြေထပ်ပြီကတော့ငယ်လေးကိုပါချစ်တယ်နော်မင်းကွာယောက်ျားလေးဖြစ်ပြီဟဲ့အောင်ဒါနောက်စီအောင်မဟုတ်ဘူးကွာဟေးငါတော့မလို့မသိသိချာချာလာတာဘောမဟုတ်တက်ကတူစင်အောင်မှာခုငါသွားနေမင်းမင်းလည်းကိုပြောပြီးအမြန်ဆုံးလိုက်လာကြားလားဒီတော့ကဲလေးစီရတော်ရစီရတော့ပုံကြီးချိုက်တယ်လို့ကျတော့အားသာဆိုတင်းဝင်းမှာပုံကြီးကောင်းတယ်ပေါ့ကရှင်နေတော့ရွှေလူတယောက်လေးစီရပုံတော်ချရဲ့ရှင်အတွေ့လိုက်ဆိုရင်
ဆုံးပြီးချက်နဲ့ကိုဆုံးပြီးချက်ကမပြင်နိုင်ဘူးဒီမှာကျွလေးကိုမြောက်စီကြရင်အခြားတယောက်ကြောင့်ချင်းမျိုးကခက်တွေ့နိုင်တယ်ကြောက်ရကြတော့ကိုလို့တာကိုကမကောင်းဘူးအစားသမားတွေကတော့ကိုရတာကိုခြေရင်းနဲ့ခံတက်ကြတဲ့လူကြီးပါပဲ။ကျွန်တော်ဆိုတော့ကိုဖက်နိုင်မိကျင်တယ်လို့မှမိရတယ်။မမိနိုင်တဲ့လုံးရယ်အများကြီးပဲ။ဒါပေမဲ့ကိုရဆုံးပေးချက်နဲ့ကိုဆိုတော့ကံပေးတယ်။ရှင်ရောကံဆိုတော့မယုံပါဘူး။တစ်ခါတစ်ခါလောက်ဆိုရင်တော့ကြံပူချလို့ရတာပေါ့။ရှင်တော့ကိုနော်မလာတဲ့တည်းကံပွဲတွေကို190လည်းကြားရမှာမဟုတ်ဘူး။ရှင်တို့ကံပွဲကနေ့စနေစင်တော့ပြန်ရအောင်။ခြေထဲမှာပဲနေခြေထဲမှာပဲစားရအောင်။ရှင်ရတော့ကံဆိုတာချက်အရေးချုပ်နေပူပြီးပြန်အားကောင်းမှတယောက်တည်းဇဲလုံးလာနဲ့အားစိတ်ထုံးနေတယ်။ကျွေးရတာအကြံပေးနေတယ်။အရင်ဆုံးဆိုတာကစူးစမ်းထုံးလို့ရပေါ်လာပေမဲ့ဒီကတော့စူးစမ်းနေကောင်းချင်မှကောင်းလာ။ရှင်နဲ့တမားတယောက်တည်းရေပြောင်းခဲ့ခဲ့ပြီးလေရှိလားမရှိဘူးတွတ်ဆောင်လေချောင်းတဲ့အခါကိုယ့်ရဲ့အားစိုက်ထုံးမှုနဲ့စုပြည့်စုံမှန်ကန်မှုဟာလူစင်းရဲ့ဗန်းနဲ့စီရောက်နိုင်တာပဲလေ။လေမရှိရည်ပင်ကြီးကိုတတိနဲ့တွားဖို့လို့ရင်ဆန်စုရဖို့။ဟာလေကိုယ့်ရဲ့ရည်စင်မှုပါပဲ။အရင်ချင်းအားနဲ့လို့ဆုံးဖြတ်ချက်မှာဖြစ်နိုင်တာပဲလေ။အောက်စားသမားတယောက်တော့အရေးကြီးဆုံးက skill ပဲ။ကံမဟုတ်ဘူး။ကိုကျိုးစားရင်ကျိုးစားလို့ရတာပေါ့။ဟုတ်မလား။ဟုတ်ပါရဲ့။ဒါပေမဲ့ကျွန်တော်ကကံဝဲရုံလေ။ကျွန်တော်တိတ်ချရတဲ့ရုံနဲ့ဆုံးဖြတ်ဖို့ကြောင်းကံရုံပဲစားတယ်။ဒီလိုဆိုသူကဥစားတယ်မပါလာရင်ကျွန်တော်တို့ဘယ်လိုဆိုပြနေမှာဟုတ်ကျွန်တော်ဒီကံချက်တော့ကြိုးစားမှာဒီကံကကျွန်တော်မျက်နှာတပေးပါမယ်ဟုအေးကိစ္စနဲ့ယောအေးငါနာမပြန်ဆက်လိုက်ဒီမှာဘာဘာမုန်းဆေးကိုတည်းလဲဘာလိုက်တာလဲအေးငါအခုဘူးချစ်ချင်လာတယ်နော်အေးဒါပဲတော့ဆင်းပြရဲဆိုတော့ဆွေးညာပါဘောအမေတော်ရည်နော်ရှင်းမလိုက်ပြန်လို့ဘယ်လိုပါဦးမင်းကတကယ်ဆိုချာလေအေးပြီချာချင်တယ်ကျွန်တော်ကကျွန်တော်ကတော့လိုက်ပါဘူးဒီထွေးထွေးနေရှိမှာကျွန်တော်စိတ်ကပြန်တော့ဘယ်လိုစီဖုန်းဆက်လိုက်မလဲဟုတ်ကြလားဒါဆိုလည်းမြန်တော့လိုက်ရည်နော်အေးဖုန်းဆက်ဖြစ်တယ်လို့ကဖုံးဆက်တယ်ဘာလဲချင်းချွတ်လာတယ်ဘာလဲတရားလဲကပိတ်
လို့လေအေးမိတာထင်တာပဲပေါ့သူเนี่ยသူကောင်းကောင်းကြီးရေချိုးတယ်လေအဲ့ဒီကဖျားနေတာအားလည်းပြတ်သွားတော့ကွာဟောကြည့်တာသူ့ခံတဲ့ဝင်ဆက်နေတယ်ဒီမနေ့ကောင်နန်းနေအောင်နေလို့ဆိုနောက်ဖြစ်ပြီးရှင်းဖို့လေဟိုမာရောတော့တတ်တာနေစေးချိန်နေတော့မင်းနေတယ်ဟုတ်ကဲ့နေစီလို့ပြင်အားလုံးဝင်ကြည့်ကြအောင်လာလို့လေပေါ့ကြာဒါတင်တယ်ပြီးနိုင်လာပြီနည်းတယ်ဒီကွာအခုလူမုံပြီဖြစ်တော့သူ့နာမှာအမအေးတယောက်ရှင်တိတ်ကောင်းပါလေငါတို့ယောက်ျားလေးညာအခုလိုဖြစ်အနာမှာမပြူးပြူးတတ်ဘူးအမကြီးကိုဖုန်းဆက်လိုက်ပေါ့မလုပ်ပါနဲ့ကွာစိတ်တွေရမ်းပူပြီးဆင်းလာတော့မှသူလည်းအလုပ်တွေပြတ်နေမယ်ပုံမှန်လည်းမိသားစုကိစ္စရှိတယ်မဟုတ်လားစိတ်ဥမှာဆရာဝန်တွေရောသူနာပြည့်လည်းရှိတာပဲအကူကြီးတစ်ခုလိုရင်အဆောင်တယောက်အကူကြီးတောင်းလည်းဖြစ်တာပဲဟဲ့ဟာဒီမှာဘူးကပြရတယ်အေးမဲ့တော့ပါဒီမကောင်းလားအပြက်သွားတယ်ဘုနေ့ကဒီတမိတ်ကတည်းကလမ်းမှာထိုင်ဖို့လို့ဟေးဟေးဘူးကဘာလို့ပေါ့ငါလည်းမသိပါဘူးကွာကြည့်ရတာသူ့နာမှာအမိုင်းမရှိလို့ကြောက်တယ်နည်းနည်းအထီးဆန်နေလို့လားမင်းကလည်းနည်းနည်းပါးပါးလေးကြိုးစားနေတော့ကွာဒီလိုကြီးပြင်မလားဆုံးဆုံးဆုံကျွန်တော်တို့အတင်းထွက်ပြီးတော့ဒေါ်လာတွေတောက်ရတာပေါ့။ဒီနာနဲ့ပတ်သက်ရင်ကျွန်တော်တို့အချိန်မီတည်တည်ရအောင်။ဒီကိုကျေးဇူးမတော်ဘူး။ဘူးကတော့တောက်ရတာ။ဒီနေ့တော့မှာဆန်တာ။ဘူးတင်လာတယ်ဘူးတော့။ကျေးဇူးပါလမလဲမလဲပြေးအောင်လာလေမလဲဘာလို့ရှိရလဲနင်စိတ်မပူနေနော်နင်မလို့ရှိနေပြီခြေတောက်ရှင်မင်းမချောင်းနေလေတင်းနေစမ်းတော့ငါစင်မပြေတော့ခေါ်လဲမလဲတင်းနေငါဘယ်တော့စိတ်ဆောင်လာလဲငါဒီလောက်မှာမင်းကောမင်းတည့်ရလားဒီမနက်ကကိုရရန်သူအပြင်းပြားတယ်။ဟောကြည့်တာဆင်းအောင်ပွဲတာ။ငါတိတိချင်းမင်းလည်းတော့ဖုန်းဆက်လိုက်။ခဏနေပြန်လာတယ်။ကိုရမောင်လည်းနေလို့မဲတင်လိုက်တော့ဝင်နေ။ဘာလို့ငါကြောင့်မင်းအတိုင်းပြပြကုန်မလဲ။ဒီပေါင်းရည်ပြောနေနော်။ဒီနာချမ်းမာရေကောင်းအောင်တန်းပြတာရေးမကြည့်ဘူး။ဟုတ်မယ်လူနာကခွေးရစင်တော့ရောက်နေရောလားမင်းလည်းမလာတဲ့မဟုတ်ဘူးမစားနိုင်တယ်ဦးထင်တယ်ဘာဖြစ်လို့လဲဘယ်လိုသမီးစားပြီးတော့လဲကြောက်ထင်တယ်ဒီပါကြီးကဆက်ဆက်ဆွဲတယ်မောင်မင်းလည်းရေဒီပေါ်ဘွားပြောလို့ပြောဘိုက်ကြီးနေရမဟုတ်အရင်တည်းချုပ်စီကလေးပဲလာကြအေးသူတို့နဲ့စားရပါဘူးဟာလူနာစောင့်နေတော့မောင်ကောင်ပါမင်းแต่มึงมารู้แต่เลยจิ้วฉันน่ะเลยเนาะลูนาตื่นใหญ่ซ่าเลยอ่ะมึงตัวจะยืนอยู่ขัดเลยโอ้มาจุ้ยเสียลูซ่าเนี่ยก็หนูพยายามซิ้งอย่างหนูป่ะซิ้งอยู่อีกอย่างป่ะชุบๆโอเคแม่เม้งจีมาลูนาตอนนี้เนี่ยไผ่ซ่าล่ะคือว่าโต3อย่างตองกันเนี่ยมาวาดีซวยมาเสียละเนี่ยล่ะอืมลูนาซ่าเนี่ยนี่ป่ะဟုတ်လေရတယ်ပြပြတိသိမ့်နေတဲ့ဟာလက်မကြီးကောင်းလို့ရေမချိုးအောင်လည်းမသိဘူးလားကလေးမလို့လည်းဟာနေရဲ့အကြောင်းဆိုနေပြီးမှမာကြီးလက်ရှိတာပေါ့အေးပါဟဲ့
你们妈妈又让这里压歪，嗯，那你跟妈妈又分散了。嗯，你去你那边了吗？我呀，那边没有。哦，你这条路走有点远了，我推你到这边嘛，就。你把木头给我呢，你阿舅让他上。啊，我们没有风扇了，你们立马来将我打带来，喏。嗯，哎，我们弄个门面了，如今都还没塞不过嘛。啊，是你那个那个有在的，怎么样有塞过我们弄那边？阿丽。你看他辛苦了，不能。哦，没有，没有辛苦的嘛，给你变变，你是变了嘛，对不？嗯。嗯。嗯，你是阿妈呢？没有，阿妈真的在那推你身上不是，喏。看到你推你路边来，啊，上过那边没？你来家的？你的家的姑姑是怎样的？嗯，你爸啥姓的？对呀，喏。对。嗯，阿祖耶，嗯，俺家傻姑，这就啥嘛？好。你我们这边一个人差不多哩。嗯。好。给我啥？买个烟呐。妈姨，母母讲究了，对吧？我来跟母母求财给妈姨。你妈妈耶，母母求财吧，母母妈又乱了，对吧？妈姨，那时候下班里，母母放下来的啊，幸福了，对吧？啊，明天跟母母吵啥架也挺大的。哦，你那里还有味道？嗯，哎，是啥嘛？你说，哎，我话了，难不听，如果多多领两来，谁请的我们就安排啥路的，不然不能领那路啥啥的，你这就要面临麻烦了。对吧？哦，今天多少天天你回来还老远，哦，医生那里还麻烦。你呢？你也变那么了？哎对，哎对，是你做了。我爱你变漂亮了，以前那年你也叫我妈是好生了，你不能拿来白费事情了，所以在弄你。嘿，妹妹，阿叔变好了，我们家就少了嘛，蛮漂亮。妹妹。Thank you.
င်းမှာအရင်ငုံမလေးလာပါမယ်။အခုလည်းတကယ်ကြီးကောင်းနေပါပြီ။ဒီနေ့တည့်ရတော့ကြောင်းမသွားဘဲနဲ့အဆောင်မှာပဲနားနေလိုက်ပါဦး။ဟုတ်ကဲ့ပါ။ဒီနေ့ဒီတော့မလေးနားလည်းမသွားတော့ဘူးလေ။ဒီနေ့ကအဆောင်မှာပဲနားနေရမယ်။ဒီနေ့ပြီလေ။တော်သေးပါဘူး။မင်းလည်းသူထိမ့်ထိမ့်လို့အားကိုလို့ရလို့ဟုတ်တယ်မရဲ့အားကိုရမိုက်ကြီးတိလာမင်းလည်းကလေမိုးမစင်းတဲ့အောင်မှာတအားကိုစိတ်ကူးလာတို့လိုမျိုးဖြစ်တာတခါမှမလို့တိဟဲ့ဒီလောက်ခင်နေကြတယ်တငယ်ချင်းနေပြီမစိုးရင်မနေပါမလားအာမိုက်ရလဲစိတ်ကူးနေပြန်ပြီလားမိုးမဒီကျူရနာမဟုတ်ပါဘူးသူစေအောင်ပြေးလာလို့ပြောသွားမိတာမပြောအောင်လို့မပြောပါတော့ပြောပါဒါပေမဲ့လေကျုံ့မလေးစိတ်မစည်းရဲစေချင်လို့ပါ誒ခေါတလီရောလဲဥပိ္ပကတရားလက်ခံထားရဲ့ဟဲ့မိုးမိုးနဲ့မိုင်းရလဲဥပိ္ပကပြုရဲဆိုတာလေးလူရှူတာပဲမဟုတ်လားကိုစစ်တော့ဘလို့လေးလူရှူနိုင်မှာလဲလို့ပြောစီရရဲ့ဖြစ်ဖြစ်ဝမ်းနေစီရပဲဖြစ်ဖြစ်အရာရာကိုရှိလို့ရှိတိုင်းလက်ခံနိုင်နဲ့စိတ်ထားနိုင်ချင်ရတယ်။ဥပိ္ပကတရားပါပဲ။ဟုတ်ကဲ့ပါမယ်။မင်းတို့ဆိုဖုန်းခဏခဏဆက်လို့မင်းတို့ကိုယ့်ကိုယုံကြည်မှုရှိရှိနဲ့ညီညွတ်ပြီးနဲ့ပဂတိတရားကိုလက်ခံနိုင်တဲ့လူတစ်ယောက်ဖြစ်အောင်အဆုံးကိုစူးစမ်းနေပါရဲ့။မင်းတို့ကိုပြစ်မထားနိုင်ဘူး။ပြစ်မထားပါဘူးညီမလေးရေ။ဘာလို့ဒီလိုကိစ္စရနေရင်ဆိုင်ရနေဆိုင်ရ။မာယူပြော။မာယူစီပြေးလာတယ်။ကြားလား။ဒီချင်းနဲ့ပတ်စံခံရပြီဆိုရင်ဘယ်ရောက်လဲမတိုင်းနေလာလို့သိခံခဲ့ရမလား။ဘာလို့လဲ။မင်းတို့ချစ်တဲ့အချက်ကိုဥပ္ပကပြုနိုင်လို့ဆိုတာပဲ။ဖြစ်နေမှတော့ထင်မအောင်ပါ။တို့ဤအကြီးကြီးများတော့တင့်အပေါ်လက်တင်ခဲ့ကြစဉ်ကဖြာသိတော်စကားဖြင့်တင်ခင်ရရှိခဲ့သောစုကျေးဇူးတော်ကိုလက်လူမရှိစေနဲ့ဤတာဝန်များကိုထမ်းဆောင်ပါလောရင်းနှီးကိုနှလုံးသွင်း၍စူးစမ်းအားထုတ်ကြလောဤသို့ဖြင့်လူသားတို့သည်တင့်ဤတိုးတက်မှုကိုတွေ့မြင်နိုင်ကြလိမ့်မည်တင့်ကိုတင်၎င်းတင့်ဤတုန်တင်ချက်ကို၎င်းတတိပြုပါလောထို့တုန်တင်ချက်ကိုလက်ခံထားလို့အကြောင်းမူကားဤသို့ပြုလုပ်ခြင်းဖြင့်တင်တင်မိမိကိုယ်နှင့်တကားမိမိဤတရားကိုကြားနာကြတော်သူတို့ကိုခေတင်နိုင်လိမ့်မည်အာမင喂喂阿妹哦大哦母母里哦你刚拿回来都给我塞来把大爷妹妹啊你都得一切的大家吃些刚的没给你喂母母啊你谁话谁意啊不然没那钱弟弟妹要你大妹妹你回来了吗我不要来大爷老三转一弄几几谁弄是老不喜爷哩爸爸妈真了嘞嘿，他没有你掉在嘴里去了。
ပြောနေတာရယ်ဘယ်သူများတွေ့ပြီးချင်တာလဲဒီရရည်ရောပြောပါမရည်တော့ပါပြောတကယ်တော့ตาเมมี่ကိုတွေ့ပြီးချင်တယ်ဆိုရဲသူကမိမိတွေ့ပြီးသားချင်တယ်ဟုတ်လားဟုတ်ဘူးမိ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 ကမတွေ့ပြရရင်မိမိတို့တွေ့ဘူးဟွန်းဒါလေမိမိနဲ့မိမိနဲ့တွေ့ပြီးသားလေตาဘာမှမပြောခင်ကလေးကမိမိကသဘောတူပြီးသားမမလေးမမသိချစ်တာဟာဟေးတော်တော့မုံမဟုတ်ဘူးခုနမေရှင်နေညိုတဲ့လောက်တပီရနောက်ဆုံးနေဟိုးတားရဲ့မမကြီးကလေမုံမလေးကိုထူးမှတ်တော်အောင်ထင်နေတာဟာမမကြီးကလေမုံမတားတင်နေခြင်းပဲဟာတားချစ်တာညိုခုနမေရှင်နေညိုဆိုရယ်ညိုကောင်းပြီလေဒါတားချစ်သူနဲ့မမေကိုလူချင်းတွေ့စေချင်တာမလားသာဆန္ဒရှိရဲဆိုရင်လည်းမမေကတွေ့ရမှာပေါ့နောက်လာမမေလာခင်နေ့တားကိုချိုးပြီးကြောင်းချလိုက်မယ်လေနော်ဟိုး yes ကြောင်းလိုက်တာရယ်မမေသားတန်းလေးတတော်ကိုဝန်တာနေရပုံပဲတားချစ်သူမျိုးဆိုရဲကောင်မလေးကိုထော်ချစ်တာလားမမေတားသူရမ်းချစ်တားသူနဲ့ကြောင်းမိလက်ထက်ချင်တားလေတားမျိုးနဲ့ဒီဘွားတို့ဒီတော့ရယ်တားဘွားရပြည့်စုံပြီလို့ထင်နေမယ်ကောင်းပြီလေတာဒါဆိုမမေတို့တွေ့ကြတာပေါ့ဟုတ်ကဲ့မမေတောင်းမလည်းလည်းမင်းကပြဿနာလည်းမမေးနဲ့တော့ဖဖို့လည်းတားမေးရလို့ပြောပြီးတော့ဟေ့မမေလွှဲပြီးတဲ့ပြဿနာနဲ့ဖဖို့တို့ကတော့ခေါင်းဆက်နေချင်းဝေထားလိုက်တယ်ဖဖို့ပြောပြီးတော့မမေကတော့ပြုံးချလိုက်တယ်နော်ချင်းတော့ထိုင်နေရတယ်ဟုတ်တော့အဲ့ဒါဆိုလေဒီနေ့ကနေလမ်းလျှောက်ပြီးစကားပြောကြမယ်ကိုနော်မလေးရှင်ညိုပြောစရာရှိရဆိုပြောလေပြောစရာမရှိတော့လားရှိရပါတော့ညိုပြောစရာနေနေမှာဟုတ်တော့မလားခုနောင်မလက်ကလည်းအဲ့ချက်ပေါ်ပါလေဟောဒီကအကြောင်းလေးပြေစမိုးဝဲကြီးပြီးတော့ရင်တော့ကျောင်းတော်ယူလွမ်းနေအောင်ပါပေါ့လေကျွန်တော်မလကတော့နောက်ဆုံးနေ့တနေ့ကျောင်းမှာရှိနေဦးမှာပေါ့စာတူစာနေဟုတ်တယ်ကျွန်တော်ကတော့ note ထည့်တဲ့အောင်ဟိုစောင်းပြီးတော့ဘာလို့စဉ်းစားထားလဲကျွန်တော်သိချင်တယ်ကျွန်တော်လေးရှင်နေကျောင်းပြီးတော့ရေနေခဏပြန်ပြီးအတင်းတော်စာတွေ့တဲ့ကြည်အောင်ကျောင်းအပြင်မလို့စဉ်းစားထားတယ်။ဆွေလီနေတော့ခဏဝေးအောင်ပါပေါ့။ကျွန်တော်မိလက်ကတရားသူကြီးတယောက်ဖြစ်အောင်လုပ်ချင်နေစို့။ဟုတ်တယ်။ကျွန်တော်တော့ဆောင်းနေတဲ့တန်ရရချက်လား။ဘယ်လိုဝေးလဲ။
ျွန်တော်ဝေးနေညို့တောင်တဆင်းမချအောင်ပြီးတော့ခုနမလေးရဲ့ရှင်နေကစိတ်ခုခုအားရှောက်လို့နေတယ်ဆရာတက်ကလေးမလေးမှမဟုတ်တာရှင်နေကကိုကိုကိုထင်းကြောင်းနေတဲ့သူပါခုနမလေးတာကိုကြီးမဲချက်ပန်းနေပြီးဆုံးတူစားသူတို့ကြောင်းမိခင်ကျွန်တော်မမီးလေးတွေ့ပေးချင်မိမိကျွန်တော်ရမ်းချစ်တာလို့ညို့မီးလေးရမ်းချစ်ပါညို့လိုလေညို့တို့ကျွန်တော်ပြတာဘယ်လိုလဲပြပြပေါ့ကုနာမလေးရှင်နေဒီရံကိုမြို့ကြီးကနေထွက်ပြေးသွားမဲ့သူလည်းမဟုတ်ပါဘူးချင်ရပါလေအဲ့ဒီချင်တို့ကျွန်တော်မဆောင်ချင်တော့ဘူးညို့ရင်ညို့တော့ကျွန်တော်နေချင်တယ်ရှင်နေနေလူသားတွေအားလုံးကကိစ္စရဲ့အများကြီးနဲ့ဘဝဖြစ်တတ်နေရတာပါယောင်းနေတဲ့ရှင်မိုင်းစတဲ့ပြီးဆုံးဘဝမဲ့ကိစ္စတွေလည်းရှိတယ်ရှင်နေတို့မိမသားတွေကတက်ကြွပညာသင်ပြီးရတယ်အင်းနောက်တစ်ခုပြုဖို့ဆိုရဲရှင်မင်းချက်တစ်ခုလေးရှိရမှာမဟုတ်တာတယောက်ကြောင့်တယောက်ကောင်းကောင်းကြီးနားလည်ဖို့ဆိုတာသင်တော်ရဲ့ချင်းကိုစောင့်အောင်မှာပေါ့ညို့ညို့ကျွန်တော်ရမ်းချစ်လို့လားမသိဘူးညို့လူတူနေရာကိုလဲတွေးနေပြီညို့ကျွန်တော်မတနာဘူးလားညို့ကျွန်တော်လက်ထပ်ပြရစီညို့ရေတော့ကုဘဝနေပေါ့ဆက်ဖလေရမယ်ချင်းလို့ကိုယ်ချစ်မိပြီဆိုလေတိုင်းအသက်ပြီးပြီးနိနေကာကာချစ်တတ်တဲ့သူဖို့မာတော့ကိုယ်အနေနဲ့များစိတ်ဒုက္ခတွေခံစားရသမျှမှုပွဲအဖြစ်ယူဆွေးနွေးကြတာအသာဖွဲ့နာဝေချစ်သူဝေဝေးတွားပါနဲ့လားကွယ်အသစ်လူချစ်သူနဲ့လေပြောင်းလဲရတဲ့အသေးမျိုးမရှိဘူးရဲ့လို့မောင်တိထာနာလေးပြီးမှုကွယ်ချစ်သူဝေးဝေးတွားပါလေလားကွယ်ဒါရတော့ကံအခွေမတွေ့ရတော့ပြုံးလို့စိတ်မပြားနဲ့ပနာရသူရဲ့တားရင်ရဲ့ခိုင်ရင်ဒီတော့အသေးကိုခွဲခွာခြင်းလဲလဲလဲလိမ့်ဆက်ချင်လားကွယ်အမှုပညာမြတ်လို့သူကြီးရဲ့အော်အမှုပညာမြတ်လို့သူကြီးရဲ့ရေချမြေချမင်းဒီမလားကွယ်ရေချမြေချရွှေအားငယ်ကိုချင်းဆိုတာတခါမှမကြဘူးဟိုသိလည်းမသိတော့လေဘလို့ပြရမလဲတအားလဲအောင်အောင်ကြီးဝမ်းလဲဝမ်းတာကြီးရဲ့ကိုရဲ့ခုကငွေလေးတွေကညီမတန်းတချင်းတွေတော့ကြာလေညီမရဲ့အန်ဟောတာဟုတ်ပါပြီဝမ်းတာတာဘာဖြစ်လို့ဝမ်းတာတာဘောကိုရဲ့ညီမကလေတချင်းဆိုနေရယူပြောနေတာကိုကလည်းအစူတီးဝါဒနာပါတာဆိုတော့ဝမ်းတာရဲ့နေပါမလားကိုရဲ့ခေါ်ရပြီဆိုပြီးတော့ပါလေဟုတ်လားကဲပါမဟုတ်ကြောင်းကိုခေါ်တာအခုတငယ်ချင်းနေနမိတ်ဆက်ပေးမလို့အခုတော့ပုံဆက်ထားကြတယ်မကန်ရသေးဘူးဒါဆိုလဲနောက်တစ်ခေါက်မှာပေါ့ကဲပါအကွန်း
ဲဆိုဟုတ်ကဲ့ဟုတ်ဘူးတဲ့ဘာဝင်ရမယ်မစဉ်းစားဘူးကျွန်တော်ဝိုင်းစဉ်းစားပြပါဦးစဉ်းစားပြမယ်ရှင်ကအဆောင်မှာစားဖို့စားစံနေတဲ့လောက်ဝယ်ပြီးတော့ပြပါစဉ်းအတင်းရမှာပေါင်းမုတ်သုံးလောက်ဝယ်လိုက်မယ်ရှင်ကပေါင်းမုတ်ဒိတ်ကြိုက်တာကတော့ကျွန်တော်ဒီတက်ဒီဆိုရင်လက်လက်စားတော့မကြိုက်ဘူးနော်လက်လက်စားတော့ကြိုက်အားစားတာပေါ့ညီငယ်လေးကလည်းနဲ့ပဲစားရတယ
မင်းလည်းမင်းတရားဟောခြင်းနဲ့လည်းတော့ရှင်းစံနေတယ်ပေါ့ခုတော့နေရေချင်ကြိုက်တယ်လေးပါဦးမင်းလည်းကဘာတရားဟောမှာလဲဘယ်တရားရှိမလဲညို့တရားပါကွာငါတို့ဘီယာခေါ်တိုက်တယ်အခြားဘာကြောင့်မရှိမှာလဲကွာဒါပေမဲ့ဘုန်းနဲ့ပြောတာလူနဲ့မမေ့ဘူးတွေ့မယ်လို့အဲ့ဒါမင်းမလိုက်ရတာတော့တွေ့မယ်ကြည့်နောက်တော့ရောင်းလို့လည်းတွေ့ကြတယ်ပေါ့ဟုတ်တယ်ရှင်လေးညိုနေမင်းမျိုးကဘာလို့ပြေးတည်ချင်တာရောအေးပါဆောက်ပါဦးလားမင်းကနည်းနည်းများလောနေသလားဘာပေါ့ဆောင်မင်းကဘာညို့သိချင်တယ်ဆိုတာယူသိဘာချစ်ရချစ်တယ်မင်းကလည်းချစ်ပါဦးလေဟုတ်လားအဲ့တော့ငါတကယူနေမျိုးတွေ့ပြီးလိုက်ရင်ရားလို့ပြည်တယ်မမေဘာသူ့အသေးချစ်တယ်ဘာကြောင့်လို့တော့လဲသူ့လက်ထက်ချင်နေဆိုတဲ့အတိတ်ပဲလို့ဟုတ်လားကိစ္စနာရောလားဒီသဘောမျိုးမဟုတ်ဘူးထင်တယ်ပါပြီးတော့မင်းလည်းအကြောင်းမျိုးကိုတိတိတောင်ပြောပြရမလားငုံရဲ့ရှင်နေငါရနောက်ဆုံးနေ့တနေ့တက်ဖို့ချန်သေးတယ်ဆိုတော့အမှန်နမဲ့ရုပ်ခလစ်ကိုပြီးပြီအဲ့တော့အကြောင်းမျိုးရယ်ချက်စီလက်ထက်နိုင်ရတာကဒီလိုမင်းလေးညို့ပြောလို့ဘူးလို့ပါမင်းဒီကိစ္စသိပြီလားမဲလားသူ့မပြောပြတော့ကောင်းမှာပြန်လာဟုတ်တယ်မဲလားဘုံဘုံမပြောပါဘူးရှင်နေရောကျွန်တော်ကိစ္စနိုင်ပါမင်းလည်းတကယ်ကျွန်တော်အာဟုတ်ပြီကျမတွေ့ပြီလေဆိုတော့ကြည်နေရကျမလည်းတွေ့ချင်တယ်ဆိုတော့ခဏလောက်5မိနစ်လောက်ချင်းရမှာဗျကျွန်တော်ပြောစရာလေးရှိလို့ပါအော်ဟုတ်ပြီရှင်တို့ဘောလုံးကွင်းမှာတစ်ခါဆုံဘူးရယ်နော်အခုမှမမိတော့ရယ်ဒါနဲ့ဒီနေ့ပြောစရာရှိရယ်ဆိုတာဒီလိုပါဟိုမင်းလည်းကိစ္စပါကျွန်တော်မင်းလည်းအဖေလိုလေတော့မင်းလည်းပေါင်းကြည့်ပါမရှင်နေရောကျွန်တော်မရှင်နေညိုလာတွေ့ရလဲကျွန်တော်သိကျင်တာလည်းတစ်ခုရှိလို့ပါမရှင်နေညိုမင်းလည်းနဲ့ပတ်သက်ပြီးပြပြတတဆုံးဖြတ်ချက်ချထားပြီလားဆိုတာဘာလို့လို့မေးရလဲမင်းရဲ့လေယူရင်နေဆိုတဲ့စကပုံတိုင်းပါဗျာမရှင်နေညိုတို့ယူတစ်ပိုင်းဖြစ်နေတယ်ကျွန်တော်တကယ်ကြည့်ရင်ကြည့်ရလို့ပါရှင်နေတဲ့ကိုနောက်ချသေးတယ်မှာမင်းလည်းပေါ်မရှင်နေတော့တဘောရပြပြတတရှိပြီလားဆိုတာကျွန်တော်သိကြလို့ပါမင်းလည်းပတ်သက်လို့မရှင်နေနေတဲ့တဘောရကိုကျွန်တော်သိခွင့်ရှိလားဗျရှင်နေကိုတော့မင်းလည်းပတ်သက်ပြီးတိတိချာဆုံးဖြတ်ပြီးသွားပါရေမရေတဲ့ရုပ်တရုပ်လို့Leave us out to say good ye O you get your poor Nga you dwa be Pine sanguin me yo to yo go A bien gang e mo kali diyo lo Nyo lin je e me pye pye me dwa bu Nye me nye I be mele Tapi tak soalan jingga digeba so So masih ku kaji ye pin le binji de Oh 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 Dek si mele ne ni yong be Bing si ta re sa damya ye pyo dwa de Oh
be na yi de khu lo nga ni ya le be sik ka a pyo song di lo don le ma shi le o be such in that that ya ya men twa mye dan yesu lo yin nga bwa nga a the Ong ba ji de ne ti yao atwa nga atat se nga shin tan ne lo de patta so lan jin god gave us so a som shi ku ka chi ye pin le bin ji de they say me le ne ne yong be ye pyo dwa de de patta so lan jing god gave us so a song shi ku ka chi ye pin le bin ji de oh oh they say me le ne ne yong be they say to ne sa ga mya ye pyo dwa de oh ni ne le we Lebos haute segue e